မင်္ဂလာပါ ရှင် MSL TV ကနေပြန်လည်ကြိုဆိုလိုက်ပါတယ် ပရိသတ်ကြီးကို ဒီနေ့တင်ဆက်ပေးသွားမယ့် အကြောင်းအရာလေးကတော့ ဆိုးဝါးလာတဲ့ကန်ဆာရောဂါဝေဒနာကြောင့် စိတ်အားငယ်နေတဲ့မိမိခဲရဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ရှင် ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာတူရိုနေစဉ်တင်ဆက်ပေးနေတဲ့ ဆယ်လီရီနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button လေးနဲ့ Notification Column လေးကိုပါနှိပ်ထားပေးပါအောင်ရှင် အဆိုတော့မိမိကဲကတော့ပရိသတ်တွေကြိုက်နှစ်သက်ရတဲ့တေးသန့်ရှင်တယောက်ဖြစ်ပြီးအတန်ချိုချိုလေးကိုပိုင်ဆိုင်ထားတဲ့အဆိုတော်တယောက်ဖြစ်ပါတယ်မိမိကဲရဲ့တေးသန့်ရှင်လေးတွေကလည်းဒီနေ့အချိန်ထိကိုအောင်မြင်နေစေဖြစ်ပြီးအခုအချိန်ထိပရိသတ်အခိုင်အမာရရှိထားတဲ့အဆိုတော်တစ်ဦးပဲဖြစ်ပါတယ် သူမရဲ့ယောဂာနဲ့ပတ်သက်ပြီးတော့လေတိတိကျကျကုသမှုခံယူပြီးဂရုစိုက်နေတာပါအခုတခါမှာတော့မိမိကဲကသူမရဲ့ရင်နှင်းခံစားချက်လေးကိုအခုလိုရေးသားမျှဝေလာပါဗျာဒါကြောင့်အားရမရှိသလိုခံစားနေရတာလေအယိုးရိအမြဲကြိုက်ခဲတဲ့ဒဏ်ကလည်းလူကိုပင်ပန်းစေတယ်မြမပြီမှာတရက်လေးမှအနားရမရှိခဲ့ပေမဲ့စိတ်တွေဟာတက်ကြွလန်းဆန်းနေခဲ့ပေမဲ့မိခင်တယောက်ရဲ့တာဝန်နဲ့ရှင်တခြားစီပါပဲလားကလေးတွေရဲ့မနှက်စား
ဒီဗီဒီယိုလေးကိုအချိန်ပေးပြီးကြည့်ရှုပေးကြပါရစေ။ပရိသတ်ကြီးကိုဒီနေ့တင်ဆက်ထားတဲ့ဗီဒီယိုကိုအမှန်တကယ်ကိုမောင်းနေတယ်။ဒီကန်ဆာဆိုတဲ့ရောဂါဘာလို့ငါးကြမှဖြစ်ရတာလဲဆိုပြီးအားငယ်နေမိပြန်တယ်။အရင်လိုခွန်အားသစ်တွေပြန်ရဖို့ဆူတောင်းမိနေတယ်ဆိုပြီးသူမရဲ့ Facebook စာမျက်နှာမှာရေးသားလာခဲ့တာပါ။ဒီဗီဒီယိုလေးကိုအချိန်ပေးပြီးကြည့်ရှုပေးကြတဲ့အတွက်အမ်ဆယ်လီပရိသတ်ကြီးကိုအထူးပဲကျေးဇူးတင်ရှိပါရစေ။ နောက်ထပ်လည်းအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုတို့ရောအမ်ဆယ်လီ TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Subscribe button လေးနဲ့ Notification ခေါင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့နော်။